Okay အားလုံးမင်္ဂလာပါကျွန်တော်တို့ရဲ့ trading system ရှာပုံတော့အစီအစဉ်ကနေကြိုဆိုပါတယ်ဆိုတော့ trading system ရှာပုံတော့ဆိုတာကတော့ကျွန်တော်ကဒီ trading system တွေကိုဒီ forex တို့ crypto တို့နဲ့ပတ်သက်တဲ့ trading system တွေကိုကျွန်တော်လိုက်ပြီးတော့မှလေ့လာလေးရှိတယ်လေ့လာလေးရှိရဲဆိုတော့ကျွန်တော်လေ့လာရေးနဲ့ကျွန်တော် trading system အသစ်တွေရှာတွေ့တဲ့အခါကျလို့ရှိရင်ကျွန်တော်စမ်းကြည့်ရပြီးရင်ကျွန်တော်တို့ကောင်းတယ်ထင်သုံးတယ်တိတ်မကောင်းကျွန်တော်စမ်းကြည့်ပြီးတော့မှကိုယ့်အတွက်အကျိုးမရှိဘူးဆိုလို့ရှိရင်ကျွန်တော်အဲ့ဒီ system ကိုပေးလိုက်တယ်အဲ့လိုလေးနဲ့ကျွန်တော်လုပ်နေတာရှိတယ်ပေါ့နော်ဆိုတော့ဒီ season ကတော့အဲ့ဒီ trading system ထဲမှာကျွန်တော်ရှာတွေ့ရတဲ့အထဲကကောင်းတဲ့ trading system လေးတွေကိုပြန်ပြီးတော့မှမျှဝေသွားဖို့ဖြစ်ပါတယ်အဲ့တော့ခုကတော့ episode 1ပေါ့လေဒီနေ့ episode 1မှာတော့ကျွန်တော်က trade with back ဆိုတဲ့ YouTuber တယောက်တင်ထားခဲ့တဲ့ trading system တစ်ခုကိုကျွန်တော်ပြန်လည်မျှဝေမှာဖြစ်ပါတယ် Okay အဲ့တော့ဒါက TradingView ပေါ့နော် TradingView မှာသူကဒီ system မှာ indicator 3ခုသူထည့်ခိုင်းတယ်ဒါပေမဲ့ကျွန်တော်ကတော့ indicator ကို4ခုထည့်တယ်ပေါ့အဲ့တော့တကယ်လို့ကိုက TradingView ကို free တုံးနေရတယ်ဆိုလို့ရှိရင် indicator 3ခုပဲထည့်လို့ရပါအဲ့တော့ indicator 3ခုပဲထည့်လို့ရမှာဆိုလို့ရှိရင်เนาะကျွန်တော်ကတစ်ခုအပိုထည့်ထားတာရှိတယ်ဆိုတော့အဲ့အပိုလေးကိုမထည့်လို့ရပါတယ်ကိုကကိုမှတ်ပေါ့နော်ဆိုတော့အဲ့ဒါ trading session indicator ပါအဲ့တော့ trading session indicator မထည့်လို့ရတယ်အဲ့တော့သူ့ရဲ့ main indicator 3ခုကိုကျွန်တော်အရင်ထည့်ပြမယ်ပြီးရင်ကျွန်တော်ရဲ့ဒီခုနကအပိုထည့်တဲ့ဟာလေးကျွန်တော်ထည့်ပြမယ်ပေါ့နော်ဆိုတော့သူ့ရဲ့ system ကသူက scalping သူပြောတာတော့ကျွန်တော်တို့ဒီ1 hour တွေ4 hour တွေအကုန်လုံးမှာကျွန်တော်တို့ထိတ်လို့ရတယ်လို့ပြောတယ်ဒါဆိုဒါ4 hour ပေါ့နော်အဲ့တော့ကျွန်တော်ဒီsession breaks တွေဖြုတ်လိုက်ပဲနော်ဆိုရင်တနေ့တာကြားတဲ့ဟာတွေပြုတ်ပါအဲ့တော့ဒါက4 hour chat ပေါ့နော်ဆိုတော့4 hour မှာလည်းထိတ်လို့ရတယ်ပြောတယ်1 hour မှာလည်းရတယ်ပြောတယ်15မိနစ်မှာလည်းရတယ်ပြောတယ်ဆိုတော့ဒါ1 hour 15မိနစ်လည်းရတယ်ပြောတယ်ဒါပေမဲ့ကျွန်တော်ကတော့5 minute ပေါ့နော်5 minute scalping strategy အနေနဲ့သုံးတာပိုကောင်းမယ်လို့ထင်တယ်သူလည်း5 minute ကိုတော့ recommend ပေးတာပေါ့လေเนาะအဲ့တော့ကျွန်တော်တို့ကြည့်ကြည့်အောင်သူ့ရဲ့ system ပထမသူ့ရဲ့ system မှာနံပါတ်1ကBollinger Bands ဖြစ်ပါတယ်ပထမဆုံးထည့်ရမယ့် indicator เนาะ Bollinger Bands ထည့်လိုက်တယ် Bollinger Bands ကိုဒီတိုင်းမှာ default setting အတိုင်းပဲထားလို့ရတယ်တကယ်ဘာမှသူပြောင်းစရာမလိုဘူးလို့ပြောပါတယ် okay ဒုတိယနံပါတ်2ကကျတော့ stochastic ဖြစ်ပါတယ် stochastic ဆိုတဲ့ indicator ရှိတယ်အဲ့ဒါလေးကိုထည့်လိုက်ပါဒါဒုတိယတစ်ခု stochastic ဖြစ်ပါတယ်အဲ့တော့ stochastic ကိုတော့သူကဘာပြောခိုင်းလဲဆိုလို့ရှိရင်သူဒီပေါ်မှာ setting လေးရှိတယ်ဒါလေးကိုနှိပ်ပြီးတော့မှ 1433အနေနဲ့ပြောင်းခိုင်းပါတယ်1433ပေါ့နော် okay အဲ့ဒါလို့ရှိရင်ဒီမှာ stochastic ကနည်းနည်းလေး smooth ဖြစ်သွားတာတွေ့လိမ့်မယ်နောက်ဆုံးတစ်ခုကကျတော့နောက်ထပ်သူထည့်ခိုင်းတဲ့ indicator တစ်ခုကကျတော့ indecision candle ဖြစ်ပါတယ် INDECISION indecision candle identifier ဒီကောင်ဖြစ်ပါတယ်အဲ့တော့ICI ပေါ့နော် indecision candle identifier okay အဲ့ဒါလေးကိုကျွန်တော်တို့ထည့်လိုက်မယ်ဆိုတော့ဒီထည့်လိုက်လို့ရှိရင်သူ indecision candle လေးတွေကျွန်တော်တို့ဒီဆုံးဖြတ်ချက်မပြတ်သားတဲ့ candle လို့ခေါ်တာပေါ့နော် indecision candle လို့ခေါ်တယ် candle လေးတွေမှာသူကဒီမှာအနီနေအစိမ်းလေးတွေနဲ့ပြပေးတာတွေ့တယ်ဆိုတော့ဒါ indecision candle ကိုလိုက်ရှာပေးတဲ့ indecision candle identifier ဖြစ်ပါတယ် Bollinger Band ကကျတော့အဓိက market ရဲ့ volatility ကိုပြတယ်ဆိုတော့ဒီမှာ Bollinger Band ဒီလိုကျင်းနေတဲ့အချိန်မှာဆိုလို့ရှိရင်ဒါဒီ Bollinger Band squeeze ဖြစ်တယ်လို့ခေါ်တယ်ဆိုတော့အဓိကကဘာလဲဆိုလို့ရှိရင် market ဒီ volatility နည်းတယ်ဆိုတဲ့ဘောကအရင်အားမပါဘူးလို့ဆိုလိုတာပေါ့ဒီလိုမျိုးပြန့်ထွက်သွားတဲ့ Bollinger Band ဒီလိုကားပြီးဖောင်းခဲ့တဲ့သူကားသွားတဲ့အချိန်ကကြတော့သူက market ရဲ့ volatility မြင့်လာတယ်ပြောရရင်ဈေးအပြောင်းလဲအရင်များလာတယ်လို့ဆိုလိုတာဒါဒီ Bollinger Band ရဲ့အလုပ်လုပ်ပုံဖြစ်ပါတယ် Bollinger Band ကိုတော်တော်များများတချို့နည်းလက်နေလဲတုံးကြတယ် support and resistance အနေနဲ့တုံးတဲ့လူရှိတယ်နောက်လိုမျိုးကျွန်တော် squeeze ကိုဖိတ်တဲ့လူရှိတယ် squeeze ကနေကန်ထွက်သွားရင်ဖိတ်တဲ့လူရှိမျိုးစုံတုံးကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့သူ့ရဲ့အခု strategy မှာတော့သုံးပုံသုံးနည်းကဒီ Bollinger Band ရဲ့အပြင်ကိုကန်တယ်ရောက်သွားပြီဆိုလို့ရှိရင်ဒါဒီ system ရဲ့ဒီ strategy ရဲ့ပုံစံပေါ့နော် okay ဒုတိယတစ်ခုဒီ stochastic indicator ကျတော့ကျွန်တော်တို့သူ့ကိုသုံးတဲ့ပုံစံကတော့တော်တော်များများသုံးကြတဲ့ပုံစံပေါ့လေဆိုတော့ဒီမှာ line တစ် line ရှိတယ်ဒီ line တစ် line က cross ဖြစ်တယ်ဥပမာကျွန်တော်တို့ဒီအပြာရောင် line ကအပေါ်ကနေပြီးတော့မှဒီလိမ္မော်ရောင် line ကိုအပေါ်ကနေအောက်ကို cross ဖြစ်တယ်ဆိုလို့ရှိရင်ဈေးကျမယ်လို့ပြောလို့ရှိတယ်နောက်ဒီမှာလိုမျိုးပေါ့နော်အောက်ကနေအပြောင် line ကနေပြီးတော့ဒီလိမ္မော် line ကိုအောက်ကနေအပေါ်ကိုဖြတ်တက်သွားရင်ဒါဒီဈေးတက်မယ်လို့ပြောလို့ရှိပြီးတော့
ဒီအပေါ်မှာ80နဲ့20ဆိုတဲ့ line နှစ်နေရာမှာ line လေးဆွဲထားတာရှိတယ်80အပေါ်ရောက်ခဲ့ရင်ကျွန်တော်ဈေးပြန်ကျမယ်80ရဲ့20ရဲ့အောက်ကိုရောက်ခဲ့ရင်ဈေးပြန်တက်မယ်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့ဒီ oversold ပေါ့အောက်ကို20အောက်ကိုရောက်ရင် oversold အပေါ်ရောက်ရင် overbought လို့ခေါ်ကြတာဒါပါတော့အဲ့တော့ဒီအောက်ကနေအပေါ်ကိုတက်တာနဲ့အပေါ်ကနေအောက်ကိုကျဆိုတော့အဲ့လိုပုံစံမျိုးကျွန်တော်တို့သွားကြတာသုံးတာပေါ့နော်အဲ့တော့ဒီ system မှာဆိုလို့ရှိရင်တော့သူကချက်3ချက်ကိုကြည့်ခိုင်းတယ်ဒါကျွန်တော်တို့ system အကြောင်းကိုစပြီးပြောပြမယ်ပထမနံပါတ်1က Bollinger Band ရဲ့အပြင်ကိုဒီ candle တွေရောက်လာရမယ် candle တွေ Bollinger Band ရဲ့အပြင်ကိုရောက်ရမယ်နံပါတ်2ကဒီမှာ indecision candle identifier ကနေပြီးတော့အသိန်းလေးပေါ်မယ်ဒါအပေါ်ဝယ်မယ်ဆိုအစိမ်းလေးပေါ်ရမယ်အောက်ကိုရောင်းမယ်ဆိုအနီလေးပေါ်ရမယ်โอเคအဲ့တော့အစိမ်းလေးပေါ်မယ်နံပါတ်3ကအဲ့ဒီ candle နေရာမှာကြည့်လိုက်လို့ရှိရင်အောက်ကဒီ stochastic ရဲ့ဒီအပြာရောင် line နဲ့လိမ္မာရောင် line နှစ် line ဒီ20ရဲ့အောက်နော်20ရဲ့အောက်ကိုရောက်နေလို့ဆိုရင်ပြန်တက်မယ်20ရဲ့အောက်မှာရှိနေမယ်အဲ့ဒီ3ချက်စုံပြီးဆိုလို့ရှိရင်ဝယ်လို့ရတယ်လို့သူပြောတယ်โอเคအဲ့တော့ကြည့်ကြည့်အောင်ကျွန်တော်တို့ဒီနေရာမှာဆိုရင်ဒီမှာအပြင်ထွက်သွားတယ်ဒီမှာဒုတိယ candle မှာအထဲကိုပြန်ဝင်လာပြီနည်းနည်းလေးထွက်တာနဲ့ရတယ်ပေါ့နော်ပြီးရင်ဒီမှာ candle ကဒီအောက်မှာကျွန်တော်တို့ stochastic ကလည်းအောက်ကိုရောက်သွားတယ်အပေါ်မှာလည်းဒီမှာ indecision candle ပြရတယ်ဆိုရင်ဒီ candle မှာအပိတ်မှာဟောတာတင်လို့ရတယ် stop loss ကိုလွတ်အောင်ထားပါသူကပြောတယ်ပြီးရင် TP ကပထမကျွန်တော်တို့ဆင်းလာခဲ့တဲ့ထိပ်ဆုံး swing လိုဟာမျိုးတွေမှာထားလို့ရတယ်ပေါ့နော်အဲ့တော့ဒီလိုနေရာမျိုးမှာထားလို့ရတယ်ပေါ့နော်ဒါဆိုရင် 3.48 အားရတဲ့ trade တစ်ခုဖြစ်တယ် okay အဲ့တော့သူကဒါအပြင်ကိုနောက်တစ်ခုနဲ့တွဲသုံးခိုင်းတာကျတော့ key level နဲ့ key level ဆိုတာကဒီလိုပေါ့အခုဒီမှာဆိုရင်ဒီမှာကြည့်လိုက်လို့ရှိရင်ကျွန်တော် price ဒီနေရာရောက်တိုင်းမှာအပေါ်ကိုပြန်ကန်တက်နေတာကိုတွေ့ရတယ်နော်အဲ့တော့ဒီနေရာရောက်တယ်ပြန်ကန်တက်လာဒီနေရာရောက်တယ်ပြန်ကန်တက်လာဆိုတော့အဲ့လိုမျိုး key level ရှိတဲ့နေရာမှာတွဲသုံးရင်ပို့ပြီးတော့မှန်တယ်လို့သူကပြောအဲ့တော့ကြည့်အောင်ကျွန်တော်တို့ key level ရှာကြည့်အောင်နော်ဒီလိုနေရာမျိုးပေါ့နော်โอเคဒီမှာဆိုရင်ဒီလိုနေရာမျိုးပေါ့ဒါဆိုရင်ကွက်တီပဲသူပြောတဲ့ဟာနဲ့ကွက်တီပထမကျွန်တော်တို့အရှိမကြည့်မယ်ဆိုရင် price ဒီနေရာရောက်ရင်ပြန်တက်သွားတယ်နှစ်ခါရှိပြီပေါ့သုံးခါမြောက်ဒီနေရာကိုလာထိတဲ့အချိန်မှာဒီဇုံထဲကိုရောက်လာတဲ့အချိန်မှာဒီမှာဇုံထဲကိုရောက်လာနော်ဇုံထဲကိုရောက်လာတဲ့အချိန်မှာဒီမှာအပြင်ကိုလည်းကျွန်တော်တို့ဒီBollinger Band ရဲ့အပြင်ကိုလည်းBollinger Band ရဲ့အပြင်ကိုလည်းဒီမှာ candle တွေကထွက်နေတယ်ဒီမှာ indecision candle လေးလည်းအစိမ်းရောင်လေးလည်းပြတယ်အောက်မှာကြည့်လိုက်လို့ရှိရင်လည်းဒီ candle တွေကတက်တဲ့မှာ stochastic ကအောက်မှာကြည့်လိုက်လို့ရှိရင်အပြင်ကိုထွက်သွားတယ်oversold ပေါ့ oversold ဖြစ်သွားတယ်အောက်ကိုဆင်းရင် oversold เนาะအပေါ်ကိုတက်ရင် overbought ဘာလို့ဆိုတော့အရန်ဝယ်တာများသွားလို့အောက်ကိုပြန်ကြတော့ oversold ဖြစ်သွားတယ်အောက်ထိရောက်သွားတယ်ပြန်တက်သွားအဲ့တော့ဒီမှာကြည့်လိုက်လို့ရှိရင်ဒီကနေနော်တက်သွား okay အဲ့တော့သူပြောသလိုပဲကျွန်တော်တို့ကဒီ candle အပိတ်မှာ order တင်လို့ရတယ်stop loss ဒီဘယ်မှာထားမလဲဆိုတော့ဒီလိုနေရာမျိုးဆိုရင်တော့ဒီ zone ပေါ့ဒီ zone ရဲ့အောက်အလွတ်မှာထားပါနော်ဒါမှဆိုဒါနောက်ဆုံး week ရောက်ခဲ့တဲ့နေရာဖြစ်တယ်အဲ့တော့သူ့ရဲ့အောက်အလွတ်မှာနားလောက်မှာကျွန်တော်ထားလို့ရမယ် TP ကဘယ်မှာထားမလဲအရှိမရှိခဲ့တဲ့ level တွေရဲ့ quantity လောက်ထားလို့ရတယ်ဒီလိုနေရာမျိုးမှာထားလို့ရဒါဆိုရင် 2.68 2.6 ပေါ့နော်ဆိုတော့အဲ့လောက်ရတယ်ဒါက buying example ပေါ့ selling ကိုလည်းအတူတူပဲကျွန်တော်ကြည့်လိုက်လို့ရှိရင်ဒီမှာဆိုရင်ပထမ level တစ်ခုရှိတဲ့နေရာမှာပထမ level တစ်ခုရှိတဲ့နေရာမှာရောက်လာတဲ့ indecision candle ပြတယ်ဒါပေမဲ့ဒီမှာတစ်ခုရှိတာ stochastic ကအောက်ထဲမှာပဲရှိတယ်အပေါ်မရဘူးဒါဆိုရင်ကျွန်တော်တို့ဝင်လို့မရဘူးเนาะဆိုတော့ကြည့်ကြည့်အောင်ဒီမှာဒါမျိုးဆို good example ပေါ့နော်အဲ့တော့ပထမကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာစုံရှိတယ်ဒီစုံလေးကို wick ထဲကိုပြန်ရောက်လာတယ်အပြင်ုံထွက်သွားတယ်တွေ့လားအပြင်ုံထွက်သွားတယ်အနီရောင် indecision candle လေးပြတယ်ပြီးရင်အဲ့နေရာဒီမှာကြည့်လိုက်လို့ရှိရင် stochastic မှာအပေါ်မှာoverbought ဖြစ်သွားပြီဒါဆိုရင်ကျွန်တော်တို့ကဒီကနေရောင်းချလို့ရတယ်ကျွန်တော်တို့ဒီ candle အပိတ်မှာ order ဝင်မယ်ပြီးရင်ဒီမှာကျွန်တော်တို့ stop loss ထားမယ်ဟာကျွန်တော်တို့ TP ကတော့အရှိနဲ့တူတူပေါ့ဒီမှာထားရင်ဒါတော့ 3R ရမယ်ဒီအထိထားရတယ်ဆိုရင်လည်းရောက်ခင် 5R ရမယ်ကြည့်လိုက်ရောက်ခဲ့တယ်ဆိုတော့ 5R ရ okay အဲ့တော့ဒါတော့သူ့ရဲ့မူရင်း system ပေါ့အဲ့တော့ကျွန်တော်ကဘာလေးထပ်ထည့်လဲဆိုကျွန်တော်က session indicator လေးတစ်ခုထပ်ထည့် session ပေါ့အဲ့တော့ session on chat ဆိုတာလေးရှိတယ်အဲ့ဒါလေးထည့်
session ကို cash ကကြတော့အချိန်ကို तू ကပြပေးရเนาะအဲ့တော့ကျွန်တော်က Asian trade လေးမရှိတော့ဒီ session မှာကျွန်တော်ဒီ Tokyo ကိုပိတ်လိုက်ပါမယ်ပြီးရင် London နဲ့ New York ကိုကျွန်တော်ကြည့်မယ်အပေါ်မှာ activate high low view ဆိုတာရှိတယ်အဲ့ဒါလေးကိုဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ London နဲ့ New York အချိန်လေးကိုအစင်းကြီးနဲ့ပြရတယ်เนาะဆိုတော့ကျွန်တော်ကတော့ဒီအချိန်တွင်းမှာထွက်အဲ့တော့ London တွင်းမှာထွက်တယ်ဆိုရင်ကိုက London ထဲမှာလိုက်ရှာဒါဆို London ထဲမှာကျွန်တော် opportunity တစ်ခုရတယ်ပြီးရင်တော့ New York မှာလည်း opportunity တစ်ခုထည့်ရတယ်ဒါမျိုးတွေပေါ့เนาะအဲ့တော့ကျွန်တော်တို့ဒီ session indicator ကတော့ကိုထွက်တဲ့အချိန်နဲ့တိုက်အောင်ကြည့်တဲ့နေရာမှာကျွန်တော်သုံးတာနော်ဆိုတော့ဒါကတော့သူ့ system အဲ့တော့ကျွန်တော်တို့အခု backtest လုပ်ကြည့်ရတဲ့လောက်တော့ system ကတော့ဒီ5 minute မှာနည်းနည်းအဆင်ပြေတာကိုတွေ့ရတယ်အခုရှိတာ subjective ဖြစ်တဲ့ပုံစံဖြစ်နေ subjective ဖြစ်တယ်ဆိုတာကဒါဒီအပြင်ထွက်တာလားမထွက်ဘူးလားဆိုတာကိုယ့်အကိုဆုံးဖြတ်ရမယ့်ပုံစံဖြစ်တယ် mechanical မဖြစ်ဘူးနော်ကိုယ့်ရဲ့အုံနောက်နဲ့ကိုယ့်အကိုဆုံးဖြတ်ရတဲ့ပုံစံဖြစ်တယ်ဒါတွေ့ရင်ဒါလို့ဆိုပေမဲ့ဒါတွေ့ရင်ဒါတကယ်ရောဟုတ်ရဲ့လားဆိုပြီးစဉ်းစားရတဲ့အခြေအနေတော့ရှိတာကိုတွေ့ရတယ်ဒီ system အဲ့တော့ကျွန်တော်တို့အများကြီး backtest လုပ်ကြည့်ရအောင်မိတ်ဆွေလည်းဒီ system လေးကိုbacktest လုပ်ပြီးတော့စမ်းကြည့်ပါပြီးရင်ရလာတဲ့ result တွေကို comment မှာရေးခဲ့ပေးပါကျေးဇူးအများကြီးတင်ပါတယ်ဒါ episode 1မှာ episode 2မှာပြန်တွေ့ပါ